ตามัญญาเสี่ยวรอพระอาจารย์มาอธุเปิลุดอลูตายะคาราโรဖြစ်ပါတယ်တချိန်ကလူတိုင်းရဲ့ပတ်သက်ပြာမာဒီကားတော်ကိုမြင်ရတဲ့จุตันจาเลยရှိပါတယ်အခုချိန်ခါမှာတော့ရွတ်တဲ့သူ ကိုမာဂလုံးစောက်ထားဤကကုတံကောနာဂုံကတ္တဖခေါရမရိမတ္တယဒီပင်္ဂရာမြတ်စွာဘုရားကိုကိုးကွယ်ပါဤဓာတ်တော်ဝင်မဟာဝင်ဤယဝင်မဟာဝိနယောဘောရိရှိတံညံတော်ဆက်ရှိပါဘုရားတရားတန်ခါတော်နှင့်ရွှေအစင်းလာအေး